မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Word မှာရန်အသုံးဝင်တဲ့စာရွက် margin တွေကိုမတူအောင်ထားတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Microsoft Word နဲ့စာရေးတွေပြုလုပ်တဲ့အခါမှာပထမစာမျက်နှာ margin နဲ့ဒုတိယစာမျက်နှာ margin နဲ့ကိုမတူအောင်ကျွန်တော်တို့ထားတဲ့နည်းလမ်းလေးတွေဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကတော့ကျွန်တော်ကိုမေးထားတဲ့သင်တန်းသားလေးတစ်ယောက်လည်းရှိတဲ့အတွက်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့လက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ဒီသင်ခန်းစာလေးကိုနမူနာပြပေးဖို့ရာအတွက်ကျွန်တော်တို့ blank document ဆိုတဲ့ထဲကိုဝင်ပြီးတော့မှစာရွက်လေးတစ်ရွက်ကျွန်တော်တို့အရင်ဆုံးခေါ်လိုက်မှာဖြစ်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့လက်ရှိကျွန်တော်တို့ဒီမှာ blank document ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက်သူက default အနေနဲ့စာရွက်လေးတစ်ရွက်ကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရပါတယ်ဒီတော့ကျွန်တော်တို့ကနောက်ထပ်စာမျက်နှာအသစ်လေးတွေထပ်ပြီးတော့မှခေါ်ချင်တယ်ဆိုရင်တော့အလွယ်တကူ keyboard shortcut နဲ့ keyboard ကနေပြီးတော့မှ control နဲ့ enter နဲ့ကိုတစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာစာရွက်အသစ်လေးထပ်ပြီးတော့မှတိုးလာတာကိုတွေ့ရပါလိမ့်မယ် keyboard ကနေပြီးတော့ control ကိုလက်ကဖိထားမယ် enter ကိုတစ်ချက်ခောက်လိုက်တာနဲ့စာမျက်နှာအသစ်လေးထပ်ပြီးတော့မှရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီရဲ့သင်ခန်းစာလေးကတော့ကျွန်တော်တို့ကစာရွက် margin တွေကိုမတူအောင်တက်မှာဖြစ်တဲ့အတွက်ကျွန်တော်တို့အခုလောလောဆယ်စာရွက်ရဲ့ဘေး margin လေးတွေကကျွန်တော်တို့ဒီလောက်အကွာအဝေးလေးတွေရှိတယ်ပေါ့နော် margin ဆိုတာကတော့ကျွန်တော်တို့ကာစာစပြီးတော့မှစာစပြီးတော့မှရိုက်လို့ရတဲ့နေရာကနေပြီးတော့မှစာရွက်ရဲ့ဘေးကလနာအကွာအဝေးလေးဒီရဲ့ကြားတဲ့အကွာအဝေးလေးကိုကျွန်တော်တို့က margin လို့ခေါ်တာဖြစ်ပါတယ်ဒီရဲ့ margin မှာကျွန်တော်တို့ကအတိုးအလျှော့လုပ်ပြီးတော့မှစာစီစာရိုက်တွေပြုလုပ်ကြတယ်ပေါ့ကျွန်တော်တို့ကစာရိုက်တဲ့အခါမှာစာရွက်ရဲ့ဘေးနားကနေပြီးတော့ကတ်ပြီးတော့မှစာလေးတွေရိုက်ချင်တယ်ဆိုရင်ဒါ margin လေးကိုလျှော့ပြီးတော့မှရိုက်မယ်ပေါ့ဒီလိုမှမဟုတ်ဘူးကျွန်တော်တို့က margin ကိုတစ်လက်မှခွဲလောက်ထားပြီးတော့မှရိုက်ချင်တယ်ဆိုရင်လည်း margin လေးကိုတိုးပြီးတော့မှကျွန်တော်တို့ရိုက်ပေးရတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့က margin တွေသတ်မှတ်တဲ့အခါမှာစာမျက်နှာတစ်မျက်နှာနဲ့တစ်မျက်နှာမှာကျွန်တော်တို့က margin ချိန်လိုက်တာနဲ့တပြိုင်နက်အားလုံးကအတူတူပဲသူကပြောင်းလဲသွားတယ်ဒါအောင်မှကျွန်တော်တို့ကဒီရဲ့စာရွက် margin လေးတွေကိုတစ်ရွက်နဲ့တစ်ရွက်မတူအောင်ထားခြင်းတဲ့အခါမှာဘယ်လိုမျိုးပြုလုပ်လို့ရလဲဆိုတဲ့နည်းလမ်းလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်ဒီတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီမှာ control နဲ့ enter နဲ့ကိုနှိပ်ပြီးတော့မှစာမျက်နှာအသစ်လေးထပ်ပြီးတော့ခေါ်ထားလိုက်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့စာရွက်ရဲ့ margin တွေကိုပြင်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ကlayoutဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်layout ထဲကနေပြီးတော့မှဒီမှာ margin ဆိုတဲ့နေရာလေးမှာဝင်ပြီးတော့မှပြင်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့က default အနေနဲ့တော့သူက normal ဆိုတာလေးဖြစ်နေပါတယ် normal ဆိုတာကတော့ကျွန်တော်တို့ကပတ်လဲတလက်မစီလေးပဲရှိတာဖြစ်ပါတယ်ဒီတော့မှကျွန်တော်တို့ကအောက်မှာ0.5 ပတ်ချလဲတွေယူမလားပေါ့ဒါမှမဟုတ်ကျွန်တော်တို့ဒီမှာထိပ်ပတ်ချကိုတော့တလက်မထားမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာအောက်တွေကိုတော့ကျွန်တော်တို့က0.75 ထားမယ်ပေါ့ဒီလိုမျိုးတွေကျွန်တော်တို့က margin တွေကိုကြိုက်နေတတ်အောင်ချိန်လို့ရတယ်ပေါ့နော်စိတ်တိုင်းကျသတ်မှတ်ပေးလို့ရတယ်ဒါလေးကိုကျွန်တော်တို့ကတင်သာမြင်သာလေးရှိသွားအောင်နမူနာစာပိုင်လေးတွေကျွန်တော်အရင်ဆုံးခေါ်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ Microsoft Word မှာနမူနာစာပိုင်တွေခေါ်ချင်တယ်ဆိုရင်တော့ညီမျှချင်းလေးထိုးပြီးတော့မှ IND run လို့ရိုက်ပါတယ်ခွဲလေးစပြီးတော့မှစာပိုင်အရေးအတွက်5ပိုင်းလောက်ခေါ်ချင်တာဖြစ်တဲ့အတွက်5လို့ရိုက်ထည့်တယ်ခွဲလေးပြန်ပိတ်ပြီးတော့မှ enter လေးခောက်လိုက်တာနဲ့တပြိုင်နက်နမူနာစာပိုင်လေးတွေကျွန်တော်တို့5ပိုက်ထွက်လာတာကိုတွေ့ရပါလိမ့်မယ်အခုလက်ရှိဒီရဲ့စာမျက်နှာမှာဆိုရင်ကျွန်တော်တို့က margin ကိုပတ်လေတလက်မစီလေးပဲထားခဲ့တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ကဘေးကလနာလေးတွေမှာဆိုရင်တလက်မစီပဲဖြစ်နေတယ်ပေါ့ဒါကိုကျွန်တော်တို့က short ကျင်ပါတယ်ဆိုရင်ဒီထက်ကနေသွားပြီးတော့ narrow ဆိုတာလေးကိုရွေးလိုက်တာနဲ့တပြိုင်နက်ဒီမှာသူ့ရဲ့ margin လေးက0.5 အနေထားလောက်လေးပဲကျွန်တော်တို့ဖြစ်သွားတယ်ပေါ့နော်ဒါအောင်မှကျွန်တော်တို့ကအောက်ကစာမျက်နှာမှာတော့တလက်မလောက်ထားခြင်းပါတယ်အပေါ်တော့ကျွန်တော်တို့က 0.5 လေးပဲထားခြင်းပါတယ်ဒီလိုမျိုးမတူအောင်ထားခြင်းတာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးမလုပ်ပေးရလဲဆိုတော့စာရွက်နှစ်ရွက်ကိုကျွန်တော်တို့က page break လုပ်ပြီးတော့မှခွဲပေးရမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကတော့ကျွန်တော်က page break အကြောင်းကိုသင်ပြပေးမှာမဟုတ်တဲ့အတွက်ကျွန်တော် page break အကြောင်းကိုတည်တံ့သင်ပေးထားတဲ့သင်ခန်းစာလေးလည်းရှိတယ်ကျွန်တော်ရဲ့ YouTube channel လေးထဲမှာဝင်ပြီးတော့မှလေ့လာပေးလို့ရပါတယ်ဒီသင်ခန်းစာမှာတော့ကျွန်တော်က page break အကြောင်းကိုတည်တံ့သင်ပေးမှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီရဲ့စာရွက်နှစ်ရွက်ကို page break လုပ်ပြီးတော့မှခွဲတဲ့အကြောင်းလေးပဲတစ်ချက်လောက်ရှင်းပြပေးသွားပါမယ်ဒါကြောင့်ကျွန်တော်တို့ကလက်ရှိဒီမှာစာမျက်နှာနှစ်ရွက်ခေါ်ထားတယ်ပထမစာမျက်နှာနဲ့ဒုတိယစာမျက်နှာနဲ့ကိုနှစ်ရွက်ခေါ်ထားတယ်ပထမစာမျက်နှာနဲ့ဒုတိယစာမျက်နှာနဲ့အခုလောလောဆယ်ဒီနှစ်ရွက်က
တရွက်နဲ့တရွက်ကျွန်တော်တို့က favorite လုပ်ပြီးတော့မခွဲရသေးတာဖြစ်တဲ့အတွက်သူတို့နှစ်ခုကချိတ်ဆက်မှုရှိနေတယ်ဒါကြောင့်ကျွန်တော်တို့ဒီစာရွက်နှစ်ရွက်ကိုအရင်ဆုံးခွဲထုတ်ပေးရမှာဖြစ်ပါတယ်ခွဲထုတ်ပြီးသွားမှပဲကျွန်တော်တို့က margin တွေကိုစိတ်တိုင်းကြမတူညီအောင်သတ်မှတ်ပေးလို့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာပထမစာမျက်နှာနဲ့ဒုတိယစာမျက်နှာနဲ့ကို favorite လုပ်မှာဖြစ်တဲ့အတွက်ပထမစာမျက်နှာမှာရေးထားတဲ့စာတွေရဲ့နောက်ဆုံးလေးမှာကာစာလေးချပါမယ်ပြီးရင်တော့ favorite လုပ်ဖို့ရာအတွက်ကျွန်တော်တို့ဒီမှာlayout ဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်ဒီထဲကနေပြီးတော့မှ break ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာ session break ထဲကနေပြီးတော့မှ next page ဆိုတာလေးကျွန်တော်တို့နှိပ်လိုက်ပါမယ် session break ထဲကနေပြီးတော့ next page ဆိုတာနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ချထားတဲ့ကာစာလေးကနောက်စာမျက်နှာလေးမှာသူ့လိုရောက်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့ကနောက်စာမျက်နှာလေးကိုလည်းရောက်သွားတယ်စာရွက်လေးတစ်ရွက်ကလည်းအလွတ်ထပ်ပြီးတော့တိုးလာတာတွေ့ရတယ်ဒီလိုမျိုးတိုးလာတဲ့စာရွက်ကိုမလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကာစာလေးချမယ် backspace နဲ့ကျွန်တော်တို့ဖြတ်လိုက်ဒါဆိုရင်ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာပထမစာမျက်နှာနဲ့ဒုတိယစာမျက်နှာနဲ့ကိုတော့ favorite လုပ်ပြီးတော့မှခွဲပြီးသွားပြီဖြစ်ပါတယ်ဒီလိုမျိုးခွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကစာရွက် margin လေးတွေကိုပြန်ပြီးတော့မှချိန်ကြည့်မှာဖြစ်ပါတယ်ဒါကြောင့်ဒုတိယစာရွက်လေးမှာလည်းကျွန်တော်တို့ကသိတာအောင်နမူနာစာပိုင်လေးတွေခေါ်လိုက်ပါမယ်ညီမြချင်းလေးထိုး RAND run လို့ရိုက်မယ်ကွင်းလေးစမယ်ဒီတခါတော့ကျွန်တော်စာပိုင်အရေးအတွက်ကို9ပိုက်လောက်ခေါ်လိုက်ပါမယ်ခွန်လို့ရိုက်ထည့်ပြီးတော့မှ enter လေးခေါက်လိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာပထမစာမျက်နှာရဲ့ဒုတိယစာမျက်နှာရဲ့ကျွန်တော်တို့ရေးထားတယ်အခုလောလောဆယ်ကျွန်တော်တို့ဒီမှာပထမစာမျက်နှာမှာလဲဘေး margin က 0.5 အနေထားလောက်ရှိနေတယ်ကျွန်တော်တို့ဒုတိယစာရွက်မှာလဲကျွန်တော်တို့က 0.5 အနေထားလောက်ရှိနေတယ်ဒါကိုကျွန်တော်တို့ကဒုတိယစာမျက်နှာမှာ 0.5 margin ကိုမထားချင်ဘူးသူ့ကိုတော့ကျွန်တော်တို့ကတစ်လက်မလောက်ထားချင်တာဖြစ်တဲ့အတွက်ကာစာလေးချပြီးတော့မှlayoutဆိုတဲ့ထဲကိုဝင်မယ် margin ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီမှာ normal ဆိုတာလေးပြောင်းကြည့်လိုက်မယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒုတိယစာရွက်လေးမှာတော့ margin ကကျွန်တော်တို့ကတစ်လက်မပတ်ချလဲလောက်ဖြစ်ပြီးတော့မှပထမစာရွက်လေးမှာတော့ကျွန်တော်တို့ဒီမှာ 0.5 အနေထားလောက်လေးပဲကျွန်တော်တို့ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒါအောင်မှကိုကmargin တွေကိုစိတ်တိုင်းကြထပ်ပြီးတော့မှသတ်မှတ်ချင်တယ်ပေါ့သူ့ထဲမှာကျွန်တော်တို့ဘေးရင်ပါနေတဲ့ 0.5 လည်းမထားချင်ဘူး1လည်းမထားချင်ဘူးကိုယ့်ရဲ့စိတ်တိုင်းကြဘေး margin ကလနာတွေကိုကျွန်တော်တို့ကအကွာဝေးတွေကိုစိတ်တိုင်းကြချိန်ချင်တယ်ဆိုရင်တော့အောက်မှာရှိနေတဲ့ custom margin ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့က margin ဆိုတဲ့နေရာလေးမှာတော့ဆိုတာကတော့ကျွန်တော်တို့ဒီရဲ့ထိပ်ဘက်ကအကွာဝေးလေးကိုပြောတာဖြစ်ပါတယ်ဒီတော့ဒီရဲ့အကွာဝေးလေးကိုကျွန်တော်ကတိတာအောင်2လက်မလောက်ထားလိုက်ပါမယ်တော့အောက်ခြေကိုတော့1လက်မလောက်ထားလိုက်ပါမယ်ပြီးရင်တော့ဒီကကျွန်တော်တို့ဘယ်ဘက်ကအကွာဝေးလေးကိုလည်းတိတာထင်ရှားအောင်2လက်မလောက်ထားခဲ့လိုက်ပါမယ်ညာဘက်အချမ်းလေးကိုတော့ကျွန်တော် 0.5 လောက်ထားခဲ့လိုက်မယ်ဒါလေးတွေကကျွန်တော်တို့ကစိတ်တိုင်းကြသတ်မှတ်တာဖြစ်ပါတယ်เนาะဒါလေးတွေကျွန်တော်တို့က margin တွေကိုစိတ်တိုင်းကြချိန်ပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာစာရွက်ထဲမှာပို့ပြီးတော့မှတိတာမှုရှိသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အပေါ်ကစာရွက်လေးကတော့ကျွန်တော်တို့က 0.5 အနေထားလောက်လေးပဲကျွန်တော်တို့က favorite လုပ်ပြီးတော့မှပထမနဲ့ဒုတိယကိုခွဲလိုက်တယ်ပြီးရင်တော့ဒုတိယစာရွက်လေးမှာကျွန်တော်တို့က margin တွေကိုစိတ်တိုင်းကြသတ်မှတ်ပေးခဲ့လိုက်ပါတယ်အပေါ်ကအချမ်းလေးမှာတော့ကျွန်တော်တို့က2လက်မထားခဲ့လိုက်တော့ဒီမှာကျွန်တော်တို့2လက်မအကွာဝေးလောက်ရှိနေတယ်ဘယ်ဘက်အချမ်းကိုလည်းကျွန်တော်တို့က2လက်မလောက်ထားခဲ့လိုက်တယ်ညာဘက်က margin လေးကိုတော့ကျွန်တော်တို့က 0.5 လောက်ပဲကျွန်တော်တို့ထားခဲ့တာဖြစ်ပါတယ်အောက်ဘက်ကိုတော့ကျွန်တော်တို့1လက်မလောက်အနေထားလေးထားခဲ့တာဖြစ်ပါတယ်ဒီရဲ့နီလန်ကိုအသုံးပြုပြီးတော့မှကျွန်တော်တို့ Microsoft Word မှာစာရွက်တစ်ရွက်နဲ့တစ်ရွက် margin တွေမတူအောင်ထားလို့ရမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကစာရွက်2ရွက်ကိုရှင်ပြီးတော့မှဘေးတိုင်းရှင်ပြီးတော့မှကြည့်ကျင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ view ဆိုတဲ့ထဲကိုဝင်မယ်ပြီးရင်တော့ဒီနေရာလေးမှာကျွန်တော်တို့က vertical ဖြစ်နေတာလေးကို side to side ဆိုတာလေးရွေးလိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့စာရွက်လေးကဘယ်ညာနှစ်ဖက်အခုလိုမျိုးလေးဘေးတိုင်းရှင်ပြီးတော့လဲကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလဲကျွန်တော်တို့အသုံးပြုတတ်မယ်ဆိုရင်အရန်သုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်အားလုံးလဲသိရအောင်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်ကိုကိုရန်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုရန်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုရန်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word software ထဲမှာစာရွက်တစ်ရွက်နဲ့တစ်ရွက် margin တွေမတူအောင်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ
DON နီး dance ဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ